ထောင်းသုံးရာရှစ်ဆယ်သုံးခုနှစ်ခရစ်နှစ်ဆယ်ရှိရဲ့၆လနှစ်ထောင်နှစ်ဆယ်တစ်တောက်ကြနေရန်ကုန်တိုင်းတကုံမြို့တည်တောင်ပိုင်းမြို့နယ်အမှတ်တရ၄ရပ်ကွက်ရွာဝင်းကျောင်းမဟုတ်ဝတ္တနာဓမ္မရိပ်သာကြီးအတွင်ဆွမ်းလူအပ်သောယင်များမှာမိမိတို့တက်ဆွမ်းသည်များ ကွယ်လပ်ဖြည့်စည်းသောအပြင်အလို့ရှင်အလှမမိသားစုပေါင်းတော်တော်ကောင်းများကတော့အလို့တိုင်းဤကမ္မဤယန္တာဤကမ္မဤတော်သိင်ကြီးတာယရနာကိုအောင်ပိုင်းမတ်သက်သက်မွန်မြေယရနာမောင်ဟိန်ထက်နှင့်အောင်ကဘာမိသားစုပေါင်းတော်တော်ကောင်းတို့မှရွှေဝင်းကျောင်းတိုက်ကြီးမှဆွမ်းခဲဝဲဘောစဉ် သာသီတို့လိုအပ်တဲ့ရက်ကလေးတွေကိုလိုအပ်တဲ့ကွက်လက်ကလေးတွေကိုဖြည့်စည်းသောအပြင်အခုလေးရက်တိုင်တိုင်ဆက်ကလှူဒန်းပူဇော်တာဖြစ်ပါတယ်လေးရက်တိုင်တိုင်ဆက်ကလှူဒန်းပူဇော်သောအပြင်အလှူတော်ငွေ၃သိန်းကျပ်ဆက်ကလှူဒန်းပူဇော်ထားတဲ့အလှူတော်မင်္ဂလာပွဲကြီးဖြစ်ပါတယ်လူရှင်လူမမိသားစုတွေနဲ့ခொနည်းသာသမီတွေအားလုံးယနေ့မှစ၍အသက်ရှည်ရအနာမဲ့ရံပေးကင်းကြောင်း ကောင်းမှုမင်္ဂလာဖြာပြားတို့နှင့်တလုံးတော်ဝပြည့်စုံနိုင်ရစေဖို့ယံဤတန်လျက်ဆက်ကလူတန်းထားသောကုသိုလ်ကောင်းမှုနှင့်ဆက်ဆက်ပြီးတော့အနုမောဒနာတရားလေးတို့ဟောပါမယ်အနိုင်မဲ့ကုသိုလ်များတရားတော်ဘာတရားလဲအနိုင်မဲ့ကုသိုလ်များတရားတော်ဘာတရားလဲအနိုင်မဲ့ကုသိုလ်များဆိုတဲ့ဒီတရားကလေးကိုမဟောကြမနာကြခင်ဝိဇ္ဇာစရဏသံပန္နဂုံတော်ဘွဲ့ဖြင့် ညဆောဖြာရှင်ကိုရမြတ်ကြီးအရှိခိုးပူဇော်ကရော့လျက်လူရှင်လူမမိသားစုတွေခொနည်းသာသမီတွေအားလုံးကိုမေတ္တာပို့သမှာဖြစ်ပါတယ်အာယုန်တပါးစိတ်မသွားပဲနာယူကြည်ညိုကြအောင်သောဘဂဝါဣတိပိဝိဇ္ဇာစရဏသံပန္နောဝိဇ္ဇာစရဏသံပန္နောဝတ္တသောဘဂဝါဝိဇ္ဇာစရဏသံပန္နံတံတရဏံဂစ္ဆာမိ ဝိဇ္ဇာစရဏသံပန္နံတံသီရတနမမိဝိဇ္ဇာစရဏသံပန္နောတိစိရံပါဠိတုဝိဇ္ဇာစရဏသံပန္နောတိဒုက္ခံတိတုသောဘဂဝါထိုရွှေဘုံတော်သခင်ရှင်တော်မြတ်ဖျားသည်ဣတိပိဤသို့လျင်ဝိဇ္ဇာသုံးမဝိဇ္ဇာရှိပါစရဏ၁၅ပါးတို့နှင့်ပြည့်စုံသောမူတ္တသောကြောင့်လေ ဝိဇ္ဇာစရဏသံပန္နောဝိဇ္ဇာစရဏသံပန္နဟူသောဂုံတော်တို့ဖြင့်ချီးကျူး၍မကုန်းမြတ်ဗုံတိုင်အောင်ပြန့်လှိုင်ကြကြတော်မူပါ၏မြတ်စွာဘုရားသောဘဂဝါထိုရွှေဘုံတော်သခင်ရှင်တော်မြတ်ဖျားသည်ဝတ္တစင်စေဧကံအမှန်အဖြင့်ဣတိပိဤသို့လျင်ဝိဇ္ဇာသုံးမဝိဇ္ဇာရှိပါစရဏ၁၅ပါးတို့နှင့်ပြည့်စုံသောမူတ္တသောကြောင့်လေ ဝိဇ္ဇာစရဏသံပန္နောဝိဇ္ဇာစရဏသံပန္နဟူသောဂုံတော်တို့ဖြင့်ချီးကျူး၍မကုန်းမြတ်ဗုံတိုင်အောင်ပြန့်လှိုင်ကြကြတော်မူပါ၏မြတ်စွာဘုရားဝိဇ္ဇာစရဏသံပန္နံဝိဇ္ဇာစရဏသံပန္နဟူသောဂုံတို့နှင့်ပြည့်စုံတော်မူသောတန်ထိုသုံးလောကထောတာရှင်တော်မြတ်ဖျားကိုတရဏံစင်ရေကိုဖြောင်းချမ်းသာခြင်းသို့ရောက်စေတတ်သောအာဟုဇီယာစီဟု၍ ကေသမိမိဝေစီကအတိမပြုပါ၏ဝိဇ္ဇာစရဏသံပန္နံဝိဇ္ဇာစရဏသံပန္နဟူသောဂုံတို့နှင့်ပြည့်စုံတော်မူသောတန်ထိုသုံးလောကထောတာရှင်တော်မြတ်ဖျားကိုသီရတာဥကောင်းယရနာမြတ်အင်္ဂါဖြင့်နမမိယုတိမြတ်တို့လက်စုံမိုး၍ရှိခိုးပါ၏မြတ်စွာဘုရား ဝိဇ္ဇာစရဏသံပန္နောဝိဇ္ဇာစရဏသံပန္နဟူသောဂုံတို့နှင့်ပြည့်စုံတော်မူသောသုံးလောကထောတာရှင်တော်မြတ်ဖျားသည်ဒေတုံမကံယရနာသုံးရမြတ်ထမြတ်ကိုစီကကိုယ်ွယ်လေးရှိကြပေကုန်သောအလုဒာယိကမ္မာယိယန္တာယိကမ္မာယိတော်သိင်ကြီးတာယရနာကိုအောင်ပိုင်းမတ္တသက်မွန်မြေယရနာမောင်ဟိန်ထက်နှင့် shwe li mi ta su abao, swe ro myo ro abao,
อิติยาเดตนาโกสิทธาจีลินสวานายุจินยูณีจะกงโตขณียตาตมิธรรมเมสุยเตียนามปริตะอปองตรอกงโตอาสีเรอะเตศีตมยกาลปัลโลปาลีตุอันเรกิงกาจัมมาฉันทาสวาภิญภิเมติยัมมะคะลุยาสันดาปิวายะลีอองกงสวามะตุยส่องชอบเวทนาโรมูไลปาสีตะติ ဝိဇ္ဇာစရဏသံပန္နောဝိဇ္ဇာစရဏသံပန္နဟူသောဂုံတုနှင့်ပြည့်စုံတော်မူသောသုံးလောကထောထရှင်တော်မြတ်ဖျားသည်ဒေတုံမကံယရဏသုံးယမြတ်ထမြတ်ကိုစီကပ်ကိုွယ်လိရှိကြပေကုန်သောအလူဒာယိကာမယိဟန္တာယိကာမယိဒောသိဉ္ကြီးသာယရဏကိုအောင်ပိုင်မတ္တသက်မောမြေယရဏမောင်ဟိန်ထနှင့် အောင်ကဝမိသားစုအပေါင်းဆွေတော်မျိုးတော်အပေါင်းဣတိယဒေသနာကိုစိတ်ထားကြည်လင်စွာနာယူကြည်ညူနေကြကုန်သောခொနည်းသားသမီးဓမ္မမေဆွေတရားနာပရိသအပေါင်းတော်ကောင်းတို့အားဒုက္ခံ96ဖြာ96ရှစ်ဖြာမနှစ်သက်ဆရာဘီယောဂါရုကင်းကွာကြလျက်96နှစ်ဖြာကျမ်းမာခြင်းချမ်းသာခြင်းဝမ်းသာခြင်းမှန်သမျှကို တေတုယာဟုလာတာပမာထာ၍မို့မဟာကရုဏာမြတ်တရားဖြင့်ကောင်းစွာမသွေပေးသနာတော်မူလိုက်ပါစေတည်းဒီကဲဒီကနေ့အလှူဒါယကအလှူဒါယကမာမိသားစုပေါင်းတော်ကောင်းတို့နှင့် online ကတရားနာယူကြည်ညိုနေကြဂုံတော်ခொနည်းသားသမီးဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့အားအနိုင်မဲ့ကုသိုလ်များဆိုတဲ့တရားလေးကိုပြန်လည်ပြီးတော့ကျေးဇူးပြုပေးပါမယ်။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကပင်စကဏိပတ်အင်္ဂုတ္တပါဠိတော်မှာဖြင့်ပင်စိမေဘေကဝေပုံညာဘိသန္တာကုသလဘိသန္တာဒုက္ခသဟာရာ သောဝေကိကဒုက္ခဝိပါကတက္ကတံဝတ္တဏိကဣဋ္ဌာယကန္တာယမနာပါယဟိတာယဒုက္ခယတံဝတ္တန္တိဘေခွေယံတို့မြအိုချစ်သားတို့ပင်စံငါးပါးကုန်သောဤမေပုံညာဘိသန္တာဤကောင်းမှုအရင်တို့သည်ဤမေကုသလဘိသန္တာဤကုသိုလ်အရင်တို့သည်ဒုက္ခသဟာရာချမ်းသာကိုဆောင်တတ်ပါပေကုန်၏။ သောဝေကိကကောင်းသောအာယုံကိုပိတတ်ပါပေကုန်၏ဒုက္ခဝိပါကချမ်းသာကြိုးကိုလည်းပဲပိတတ်ပါပေကုန်၏ဘေခွေယံတို့မြအိုချစ်သားတို့ပင်စငါးပါးကုန်သောဤမေပုံညာဘိသန္တာဤမေကုသလဘိသန္တာဒုက္ခသဟာရာသောဝေကိကဒုက္ခဝိပါကတက္ကတံဝတ္တနိက ဣဋ္ဌာယကန္တာယမနာပါယဟိတာယဒုက္ခာယတံဝတ္တန္တိ။ရှင်းသားယဟန်တို့တဲ့ဒီငါးမျိုးသောဟောဒီငါးမျိုးသောကောင်းမှုကုသိုလ်တွေဟာပုံညာဘိသန္တာကောင်းမှုအရင်ကုသလဘိသန္တာကုသိုလ်အရင်တွေဟာဒုက္ခသဟာရာချမ်းသာကိုလည်းပဲဆောင်တတ်ပါပေကုန်၏တဲ့။ ဒုက္ခဝိပါကချမ်းသာကြိုးကိုလည်းပဲပိတတ်ပါပေကုန်၏။သောဝေကိကကောင်းသောအာယုံကိုလည်းပိတတ်ပါပေကုန်၏။သက်ကသံဝတ္တနိကနတ်ပြည်ကိုလည်းပဲရောက်စေနိုင်ပါပေကုန်၏။တဲ့ဒီငါးမျိုးဟာပုံညာဘိသန္တာတဲ့ကောင်းမှုအရင်ကုသလဘိသန္တာကုသိုလ်အရင်တွေဖြစ်တယ်။အဲ့တော့ဒီငါးမျိုးဟာကောင်းမှုကုသိုလ်အရင်တွေပဲ။ ကောင်းမှုကုသိုလ်အရင်နေဆိုတော့မြည်ရည်အရင်ဟာတသွင်သွင်စီးစင်နေတယ်လို့ကောင်းမှုကုသိုလ်အရင်နေတသွင်သွင်စီးစင်နေတာဒီကနေ့အောင်ကဘာမိသားစုအပေါင်းတော်ကောင်းတို့ကယူအဝင်းကြောင့်မဟုတ်ဘဒနာဓမ္မရိပ်သားရည်တွင်မှာဆွမ်းလိုအပ်တဲ့ရက်ကလေးကိုမိမိတို့တတ်ဆွမ်းသမျှကွက်လပ်ဖြည့်စည်းသောအပြင်ဆွမ်းခဲဝဲဘောဇင်နေလိုအပ်တဲ့ရက်ကလေးလှူလိုက်အောင်မဲ့ဟဲ့ဆိုပြီးတော့ဆွမ်းနေလှူတန်
ွဲဘောဇင်းတွေကိုလှူတဲ့နဲ့အလူရှင်အလူမမိသားစုတွေဒီစွမ်းကလေးကိုဖုံးပြီးသုံးဆောင်ပြီးတော့တန်ဃာတော်ရှင်သူမြတ်တွေက
တရားဟောတယ်ဆိုရင်အလှူရှင်တွေမှာတရားဟောတဲ့ကုသိုလ်ထက်ရပြန်ပြီးဒုစွမ်းကလေးဖုံးပေးရလို့တရားတွေဟောနိုင်တာတကယ်ပါလုံးမှာရှိနေကြတဲ့ပရိသတ်တွေတရားနာရတာဒီဒုစွမ်းဖုံးပေးရလို့ဒါလင်ဟောနိုင်တာဒုစွမ်းကလေးကိုဖုံးပေးပြီးတော့ဟောလို့ဒါလင်တရားဓမ္မတွေနာခွင့်ရတာဆိုတော့ ဒီကနေ့စွမ်းကလေးလှူဒန်းလိုက်ရတာဟာအလွန်အမတန်မှတန်ဖိုးရှိတယ်တန်ဖိုးဖြတ်လို့မရနိုင်ဘူးတဲ့ဒီစွမ်းကလေးဖုံးပေးသုံးဆောင်ပြီးတော့ပရဟိတတွေမြန်လုံမယ်ဆိုရင်အဲ့ဒီပရဟိတကုသိုလ်တွေလုံနိုင်အောင်ထောက်ပံ့ပေးတာနဲ့အတူတူပဲဒီစွမ်းကလေးကိုဖုံးပေးသုံးဆောင်ပြီးတော့ပရိယတ်တိစာပေတွေကိုသင်ယူကြမယ်လေ့လာကြမယ်ဦးဇင်းမြတ်ဆိုရင်တရားဓမ္မတွေကိုဟောနိုင်ပြောနိုင်အောင်ဆိ
yare, then you yare. Ara ne de kare, jenny yare, mani yare, lila ni yare. Erilo, a chain loan loud de lugu, machiro, wood, a chain loud de lu, machiu, aye, de kare, sari, ji like, sari, palai, sari, malai, pali, hole, and gomale, dwee line, so beetle. Erilu, lila ni yare, erilu, lila ni. Uzemia, Erilu, Sabi, Bria, Dirigo, Lila, Lili, Swan Lucemia, Makuduria, Lili. Erilu, Uzemia, Miamia, Lila, Ma, Miamia, Hornai, Bio Nina. Erilu, Miamia, Hornai, Bio Nine, Lili, Lucien, Luma, Midazuri, Kuduri, Taya, Lili. Erilu, Hornai, Bio Nine, Lo, Tagaragamariga, Lina, Jin, Don Lumia, Tayaru, Diamia, Dia, Dome, Suin, Lucemia, Makuduri, Tambupchalu, Maya, Nina, O Yabiami. ए अरे रो लूरा गारो स्वंगली टन्ना बे लूलाई डा टेकने अंगवा मीदान सूरी का स्वंगलीन लूरान लाई डा अरे लो स्वंगली को लूरान लाई बी मेलो उसे म्यां दादना बिलोंगन लोडाइन स्वंग लुचेने मार कुदुरी यारे ए अरे रो उसे म्यां का पिसे तेरा ना ब्रेडा दुई का पिसे तेरा ना बीरो तेरा अलोडे चेंचें जोगो बामिया Radame, Radabu, Chandari, Mian Ya, Dwame, Suin, Lucien, Ye, a Jaundia, Magemu, Lucien, Ye, a Taubani, Magemu, Lucien, Maguduri, Tadu, Wari. E. Dajon, Dizongli, Pombi, Don Song Biro, Tea, Alodi, Juza, Biro, Ato Jalu, Diaru, Diamia, Dia, Mesuin, Dizwanha, Dambuchalu, Mia, Namure, Obama, Bane, Dudelelu, Mian, the Mudarega, Yego. Penelli da lausi malelo, chendu, mea the loo, tain da loo, mea the loo, tigini, ongawa midazu, bondro gono, lurene, swang olebe, swanye, judia golebe, tain da loo, mea naimabu. E. Erido. Yasovia jingurum yajiga, dido dema hotara garo, swangudurim hobu. Dingan, lurenyare, de garagama, bondro gono, aduruave, dingan, luren tajare, lucien, luma midazuri. Oga ding angli luren ta lailo, eri ding angli go wo biro dea hoyen kuma guduri yare. Eri ding angli go yom biro sabi bria dirigo lila ding umesuin guduri yavyami. Eri ding angli go yom biro brahida lo de lo mesuin guduri yavyami. Eri ding angli go wo biro, hayashi kojame, peyejo jame, brise jamesuin guduri yavyami, dea ato jamesuin guduri yavami soro. Thing a lucian niha, thing a lulu da pioyara, dabi melu kuduri, mia yare. Tajam, thing a ludane kudu ha leve, ubama bane, do the lelu meyem. The moderarega yigu, tali dala, nali dala, debi bala, nabi bala, bibavam, balosi melelu, ye dwe chingas, masan sound nine the low. Ye dwe dainta low, maya nine the low, nine shen low, maya nine the low. Ding and Lucien Luma, Midasu, Bondrogono, Yare, Kuduri, Gulebe, Yidwe, Chinga, Dinda, Jenga, Maya Naimu, Nain Shen Lu, Maya Naila, or Guduri, Miare. Ding and Swan, Jow, Jowns or Luden Tare, Luciani, See a Donsong Nigu, Luden Buzo, Jare, Luciani, Techu Garo, Mimiro, Daswan, the Mia, See Luden Tare, Luciani, Leve, Titan Gudu Yar. Jounce out Luran Tare, Gudu, Shinni, so in option, Guduri, Baby, Ogomale, Alon Emmadamago, Guduri Yat. Jounce out Luran Taro, Dijon Moma, Dijon Yishilu, Tana, Guduri Yat, Dila, Guduri Yat, Pawana, Guduri Yat, Soro, Guduri, Emia Yara. E. Erido. Dengen, yes, swan, yes, jong, yes, see ye, Eania, Adon Song, Erilu, Nam Yudo, Nam Yurega, Demu, Mugudo.
တမျိုးမျိုးကိုသာလှူဒန်းလိုက်မယ်ဆိုရင်အဲ့ဒီအလှရှင်တွေဟာတခါကလေးလှူဒန်းလိုက်ပြီးမဲ့လို့အမြဲသာဝရကုသိုလ်ကြီးရနေတာအမြဲသာဝရကုသိုလ်ကြီးရနေတာအဲ့ဒီကုသိုလ်ရဲ့အကျိုးတရားကဘလောက်ရသလဲဖရာဖရာတပည့်တော်တို့ဒီကနေ့စွမ်းနေဆက်ကလှူဒန်းပူဇော်လိုက်ပြီးအဲ့ဒီစွမ်းကုသိုလ်ရဲ့အကျိုးတရားဟာဘလောက်မြန်းရသလဲဖရာလို့လာပြီးတော့မေခွန်းထုတ်မယ်ဆိုရင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကပုံညာဘိသန္တသုတ်တံအင်္ဂုတ္တရနိကေပင်စကဏိပပါဠိတော်မှာဟောကြားထားတာရှိတယ်ပုံညာဘိသန္တသုတ်တံအဲ့ဒီပုံညာဘိသန္တသုတ်တံကိုအခြေခံပြီးတော့အဲ့ဒီပုံညာဘိသန္တသုတ်တံကိုထောက်ပြီးတော့မြန်လေးလာကြည့်လိုက်မယ်ဆိုရင်စွမ်းကလေးတနတ်လှူဒန်းလိုက်ရတဲ့ကုသိုလ်ဟာကုသိုလ်ရဲ့အကျိုးတရားဟာရေတွက်ခြင်းကတိုင်းတာခြင်းကနှိုင်းရှင်ခြင်းကမရနိုင်တော့အောင်ကိုအလွန်အမတန်မှကျေးဇူးများတဲ့ဥပမာဘာနဲ့တူတယ်လို့မေးရင်သမုဒ္ဒရာရေကိုရေတွက်လို့မရနိုင်တယ်လို့တိုင်းတာလို့မရနိုင်တယ်လို့ဒီကနေ့အင်္ဂဝါမိသားစုအပေါင်းတော်ကောင်းတို့လှူဒန်းလိုက်တဲ့စွမ်းတနတ်ကုသိုလ်ရဲ့အကျိုးတရားဟာလည်းပဲနှိုင်းရှင်လို့မရနိုင်ဘူးသမုဒ္ဒရာရေကိုနှိုင်းရှင်လို့မရတယ်လို့ပဲတဲ့စွမ်းတနတ်ကုသိုလ်စွမ်းတနတ်လှူဒန်းရတဲ့ကုသိုလ်ရဲ့အကျိုးတရားကိုလည်းပဲနှိုင်းရှင်လို့တိုင်းတာလို့မရနိုင်ဘူးတဲ့ဒါကြောင့်ဒီကနေ့လှူဒန်းခွင့်ရတဲ့အလှဟာရိုးရိုးတန်းတန်းအလှမဟုတ်ဘူးအနှိုင်းမဲ့အလှရိုးရိုးတန်းတန်းကုသိုလ်မဟုတ်ဘူးအနှိုင်းမဲ့ကုသိုလ်ကြီးစွန့်လှူဒန်းရတဲ့အလှရှင်ဒီဟာဘာကုသိုလ်ရတယ်လဲမေးရင်အနှိုင်းမဲ့ကုသိုလ်သင်္ကန်းလှူဒန်းရတဲ့အလှရှင်ဒီကျောင်းဆောက်လှူဒန်းရတဲ့အလှရှင်ဒီဈေးအတွက်လှူဒန်းရတဲ့အလှရှင်တွေအိုးအိယာနီယာအသုံးဆောင်တွေလှူဒန်းရတဲ့အလှရှင်ဒီအဲ့ဒီအလှရှင်တွေဟာတကယ်ပြန်ပြီးတော့ဆင်ញင်သုံးသပ်ကြည့်မယ်ဆိုရင်ပစ္စည်းလေးပါးနဲ့အသုံးဆောင်တွေကိုလှူဒန်းရတဲ့အလှရှင်တွေရတဲ့ကုသိုလ်ဟာအနိုင်မဲ့ကုသိုလ်တွေပါ။အေးအောင်ကဝမိသားစုတွေကြတော့ចောင်းမြေအတွဲလည်းပဲမြေခွက်ဒီဝဲပြီးတော့လှူဒန်းထားတယ်။ចောင်းဆောင်တွေလည်းပဲမိမိတို့တတ်ဆွမ်းသမျှလှူဒန်းပူဇော်ထားပြီးရေစင်ကြီးလည်းပဲလှူဒန်းထားပြီးဆွမ်းလိုအပ်တဲ့ရက်တွေလည်းပဲအမြဲတမ်းကိုလှူဒန်းပူဇော်နေတယ်။ဘုံဘုံလိုအပ်တဲ့ရက်ကလေးကိုဖြည့်စည်းနိုင်မှုရာအတွက်လှူဒန်းပါတယ်ဗျာဆိုပြီးတော့လိုအပ်တဲ့ကွက်လက်ကိုလည်းပဲဖြည့်စည်းပြီးတော့လှူဒန်းနေကြတာဖြစ်လို့ပစ္စည်းလေးပါအတွက်လူလီသေးမရှိထောက်ပံ့လှူဒန်းနေကြတဲ့လူရှင်လူမမိသားစုတွေဖြစ်ကြပါတယ်ပစ္စည်းလေးပါလုံးကိုဖြည့်စည်းပစ္စည်းလေးပါတွေကတဘာဘာကိုဖြည့်စည်းမိမိတို့လှူခွင့်တန်းခွင့်သာသနာပြုခွင့်ရတယ်ဆိုရင်အဲ့ဒီပစ္စည်းလေးပါလှူဒန်းရတဲ့ကုသိုလ်ရဲ့အကျိုးတရားဟာဘလောက်ရတယ်လဲလို့မေးရင်အနှိုင်းမဲ့ကုသိုလ်ဘလောက်ရတာလဲအနှိုင်းမဲ့ကုသိုလ်နှိုင်းရှင်လို့ရပါမလားမရပါဘူးသမုဒ္ဒရာရေကိုနှိုင်းရှင်လို့မရတယ်လို့စွမ်းကုသိုလ်ရဲ့အကျိုးတရားကိုလည်းနှိုင်းရှင်လို့ရနိုင်ရဲ့လားမရနိုင်ဘူးတဲ့ဒီနေ့ចောင်းတိုက်ကကိုတော်ဒီပရိယတ်ဒီအလုပ်တွေလုပ်ရင်အလှူရှင်များမှာကုသိုလ်တွေရပရိပတ်ဒီအလုပ်တွေလုပ်ရင်လည်းကုသိုလ်တွေရဘုရားရှိခိုးကြမယ်ပြည့်ယူကြမယ်မေတ္တာတွေပို့ကြမယ်အလှူရှင်တွေကုသိုလ်တွေရပြန်ပြီးကုသိုလ်တွေရပြန်ပြီးအဲ့ဒီလိုကုသိုလ်တရားတွေတိုးပွားနိုင်တဲ့အတွက်ကြောင့်ဒီကနေ့ကုသိုလ်ကိုနှိုင်းရှင်ခြင်းကရည်တွယ်ခြင်းကပြောပြခြင်းကမရနိုင်တဲ့ကုသိုလ်တွေကိုတို့စီးပူးခွင့်ရပြီလို့ဝမ်းမသာရမှာလားဝမ်းသာရမှာလားအဲ့ဒီလိုဝန်သားပြီးတော့ဒီကနေ့အလူဒီတဲ့မက်ကပို့ပြီးတော့ဝန်သားဖို့ရအတွက်ခန္ဓာပါဆိုင်လူမယ်ဉာဏ်ဆိုင်လူရမှာပါဗျာခန္ဓာဉာဏ်ဆိုင်လူမယ်ဆိုရင်အလူပဲအလူခံနှစ်ဖက်စလုံးကယုံနေနှင်းဖို့ဖြစ်ပြီးပြက်လို့ဘာသစ္စာဒုက္ခသစ္စာပါဗျာအဲ့ဒီလိုသိတဲ့ဉာဏ်ကမက်ကသစ္စာပါဗျာသီရာကဒုတိယသစ္စာပါဗျာနောင်ခန္ဓာမလာတာကနိရောဓသစ္စာရဲ့အထောက်ပံ့ကောင်းနေဖြစ်ဖို့ရအတွက်ခန္ဓာပါဆိုင်လူမယ်အတ္တဘောခန္ဓာကြီးကလည်းပဲအိုလိုက်နာလိုက်သေလိုက်ကိုဘာသစ္စာဒုက္ခသစ္စာပါဗျာတဘောခန္ဓာတွေကလည်းပဲဖြစ်ပြီးတော့ပျက်စီးနေသည့်အတွက်ကြောင့်ဘာသစ္စာဒုက္ခသစ္စာပါဗျာအဲဒီလိုသိတဲ့ဉာဏ်ကဒုက္ခသစ္စာပါဗျာသီရာကဒုတိယသစ္စာပါဗျာနောင်ခန္ဓာမလာတာကနိရောဓသစ္စာပါဗျာနိရောဓသစ္စာကိုမျက်မှောက်ပြုနိုင်ဖို့ရအတွက်အနှိုင်းမဲ့ကုသိုလ်တွေကိုပြုလုပ်ပြီးရင်အနှိုင်းမဲ့အကျိုးတရားလို့ခေါ်တဲ့မဲ့ကျိုးဖိုးကျိုးနိဗ္ဗာန်ကျိုးကိုရရှိ၍မိမိတို့အလိုရှိတောင်းတသည့်အတိုင်းပြည့်ပြည့်စုံနိုင်ရသည့်ပုဂ္ဂိုလ်တူပုဂ္ဂိုလ်မြတ်များဖြစ်ကြပါစေလို့ဆန္ဒပြုရင်းအပ္ပမဒေနမမေမလျောမဘောမတန်ထက်တန်သောအပ္ပမရတတိတရားဖြင့်
Tambadi ta kuzi ko nga pi zong nanya ba zi gong tadi.